မင်္ဂလာပါရှင်ဒီနေ့ဩဂတ်လ23ရက်နေ့မှာတင်ဆက်ပေးမယ့်နိုင်ငံတကာသတင်းဖြစ်ရပ်တွေကတော့အင်ဒိုနီးရှားမှာကလေးယာနဲ့ချီသေးခဲ့တဲ့ချောင်းဆိုးပြောက်ဆေးရည်ကိစ္စတရားရုံးအမိန့်ချတဲ့သတင်းတောင်ကိုရီးယားကိုအမေရိကန်ရဟတ်ယာဉ်တွေရောင်းချပေးမယ့်ပေါ်မြောက်ကိုရီးယားဝေဖန်တဲ့သတင်းဖူကူရှိမာဓာတ်ပေါင်းဖိုကရေဒီယိုတတိကျအပြည့်အစည်းတွေဖဲထုတ်မဲ့ကိစ္စဂျပန်ယာယီဆိုင်ငံတဲ့သတင်းတွေနားဆင်ရမှာပါအရင်ဆုံးကလေးယာနဲ့ချီသေးခဲ့တဲ့ချောင်းဆိုးပြောက်ဆေးရည်ကိစ္စတရားရုံးရဲ့ဆုံးဖြတ်ချက်ကိုပြပြပါမယ်။ချောင်းဆိုးပြောက်ဆေးရည်မတန်တာကြောင့်ကလေးတွေသေဆုံးခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်လို့ဆေးဝါးကုမ္ပဏီတွေမှအပြစ်ရှိကြောင်းအင်ဒိုနီးရှားတရားရုံးကဆုံးဖြတ်ခဲ့ပြီးနင်းနာခဲ့တဲ့မိသားစုတွေအတွက်ငွေကြေးပေးရော်ဖို့အမိန့်ချလိုက်ပါတယ်။2022ခုနှစ်တုန်းကဖြစ်ပွားခဲ့တဲ့ပြဿနာဟာအတော်လေးဟိုးလေးတကြောကြောဖြစ်ခဲ့သလိုကလေး200ကျော်လောက်သေဆုံးခဲ့တာပါ။အစိတ်အတော့ဓာတ်ပစ္စည်းတွေရောပါနေတဲ့ဆေးရည်တွေကိုတောက်မိတဲ့ကလေးတွေတဲကနောက်ထပ်120လောက်အသက်ရှင်ခဲ့ပေမဲ့လည်းဆိုးရွားတဲ့ကြောက်ကထိခိုက်မှုတွေကိုနောက်ဆက်တွဲအပြင်းအထန်ခံစားခဲ့ရပါတယ်။တချို့ကလေးတွေဟာတသက်လုံးနာတာရှည်ဒါမှမဟုတ်မတန်ဆွမ်းဘဝနဲ့ဆက်နေရမယ့်အခြေအနေထိကြုံတွေ့သွားပြီးမိသားစုတွေအတွက်ဘန္နာရေးအရာပါဝန်ပိစေခဲ့ပါတယ်။2022နှစ်ကုန်ပိုင်းမှာတော့ကလေး20ကျော်ရဲ့မိဘတွေစုဝေးပြီးဒီကိစ္စကိုတရားရုံးမှာတိုင်ကြားခဲ့တာပါ။နှစ်နဲ့ချီကြာမြင့်တဲ့စုံစမ်းစစ်ဆေးမှုတွေအပြီးမှာတော့ပြဿနာဖြစ်ခဲ့တဲ့ဆေးထဲမှာကြောက်ကပ်ပျက်စီးစေတဲ့ဒိုင်းအီတိုင်လင်းဂလိုင်ကောနဲ့အီတိုင်လင်းဂလိုင်ကောဓာတ်ပစ္စည်းတွေအလွန်အကျွံပါဝင်နေတယ်ဆိုတာကိုအတိအပြုတွေ့ရှိခဲ့ပါတယ်။ကလေးမိဘတွေကသေဆုံးခဲ့တဲ့ကလေးတဦးစီအတွက်နင်နာချေရူပီ 3.4 ဘီလီယံနဲ့အသက်ရှင်ခဲ့တဲ့ကလေးတွေအတွက်ရူပီ 2.2 ဘီလီယံစီနင်နာချေရဖို့တောင်းဆိုခဲ့ပေမဲ့တရားရုံးကတော့ကလေးအလုံးတဦးချင်းစီအတွက်သက်ဆိုင်ရာမိသားစုတွေကရူပီ 3.60 စီလက်ခံရရှိစေဖို့သာအမိန့်ချခဲ့ပါတယ်။ဒါဟာအမေရိကန်ဒေါ်လာ3900လောက်နဲ့ညီမျှတဲ့ငွေပမာဏပါ။အင်ဒိုနီးရှားနိုင်ငံသားတဦးချင်းစီရဲ့တစ်နှစ်ပြည့်မြောက်ဝန်ငွေဟာဒေါ်လာ5000လောက်ရှိတယ်လို့အစိုးရဌာနဆိုင်ရာအချက်လက်တွေရသိရပါဗျ။အခုဖြစ်စဉ်နဲ့ပတ်သက်လို့တရားလိုမိသားစုတွေရဲ့ရှင်နေရေးစီကဘာမှချက်မှမပေးသေးပါဘူး။2022တုန်းကကလေးတွေတောက်တဲ့ဆေးဝါးတွေမှာမသက်ရှင်တဲ့အစိတ်တောက်ပစ္စည်းတွေရောနှောနေတဲ့အလားတူပြဿနာတွေကြောင့်ဂမ်ဘီယာနဲ့ဥစ်ဘက်ကစ္စတန်နိုင်ငံတွေမှာလည်းကလေးတွေသိဆုံးခဲ့ဘူးတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကထုတ်ပြန်ခဲ့ပါရရှင်။တောင်ကိုရီးယားကိုအမေရိကန်ရဟတ်ယာဉ်တွေရောင်းချပေးမယ့်ပေါ်မြောက်ကိုရီးယားဝေဖန်တဲ့သတင်းကိုလည်းဆက်ပြီးနားဆင်ရမှာပါ။တောင်ကိုရီးယားအတွက်တိုက်ခတ်ရေးရဟတ်ယာဉ်တွေထောက်ပံ့ရောင်းချပေးမယ့်အမေရိကန်ရဲ့ဆုံးဖြတ်ချက်ကိုမြောက်ကိုရီးယားကအပြင်းထန်ဝေဖန်ခဲ့ပြီးရန်စမှုတစ်ခုလုံးမှတ်ယူကြောင်းပြောကြားလိုက်ပါရယ်။မြောက်ကိုရီးယားအစိုးရပိုင် KCNA သတင်းဌာနကအခုကိစ္စကိုအကြောင်းပြုပြီးမြောက်ကိုရီးယားအနေနဲ့လည်းလိုအပ်တဲ့ကာကွယ်ရေးအစီအမံတွေကိုမြှင့်တင်သွားမယ်လို့ချိန်ချဖို့ပြသွားပါရယ်။အမေရိကန်နိုင်ငံသားကြီးဝန်ကြီးဌာနဟာတောင်ကိုရီးယားကအမေရိကန်လို့အပါချီတိုက်လေရင်တွေတိုးမြင့်ဝယ်ယူရေးကန့်လန့်ထားမှုကိုအခုသတင်းပတ်အစောပိုင်းမှာလက်ခံခွင့်ပြုပေးလိုက်တာပါအသေးစိတ်အချက်အလက်တွေကိုမထုတ်ပြန်သေးပေမဲ့အဲ့ဒီလက်နက်အယောင်အဝယ်ဟာဒေါ်လာ 3.5 ဘီလီယံလောက်ထိတန်ဖိုးရှိမယ်လို့ဆိုပါတယ်မြောက်ကိုရီးယားနိုင်ငံသားကြီးဝန်ကြီးဌာနရဲ့အမည်မဖော်ပြတဲ့ထိပ်တန်းရရှိတဦးကအပါချီရဟတ်ယာဉ်တွေတောင်ကိုရီးယားစီအမေရိကန်ကရောင်းချပေးမယ်ဆုံးဖြတ်ချက်ဟာအစင်ချင်းကင်းမဲ့ပြီးအတိအလင်းရန်စတဲ့လောက်ရလို့ယူဆကြောင်းKCNA ကိုပြောကြားခဲ့ပါတယ်။ American ဟာမြောက်ကိုရီးယားရဲ့ရန်သူဖြစ်တဲ့နိုင်ငံကိုစစ်လက်နက်တွေဖြည့်တင်တပ်ဆင်ပေးနေတယ်ဆိုတာကမြောက်ကိုရီးယားကိုဓာတ်ရိုက်ရန်စတဲ့သဘောတရားအပြင်တခြားအဓိပ္ပာယ်မရှိနိုင်ဘူးလို့လည်းသူကဆိုတာပါ။အခုဆွဆဲမှုနဲ့ပတ်သက်လို့တောင်ကိုရီးယားနဲ့ American တို့ကတော့ဗာမှတ်ချက်ပေးတုံ့ပြန်မှုမှမရှိသေးပါဘူးရှင်။နောက်ဆုံးအနေနဲ့ပြောပြမယ့်သတင်းကတော့ Fukushima ဓာတ်ပေါင်းဖိုကရေဒီယိုတတိကျအပြည့်အစည်တွေဖဲထုတ်မဲ့ကိစ္စဂျပန်ယာယီဆိုင်ငံတဲ့သတင်းပါ။ငလင်နဲ့ဆူနာမီရေလှိုင်းတွေကြောင့်အကြီးအကျယ်ပျက်စီးခဲ့ပြီးနျူကလ িয়ার ကပ်ဘေးတစ်ခုလိုအခြေအနေဇိုးမျိုးပါကြုံခဲ့တဲ့ဖူကူရှိမာနျူကလ িয়ার ဓာတ်အားပေးဆက်ယုံနေရကရေဒီယိုတတိကျပျက်စီးရီကိုဖဲထုတ်မဲ့မစ်ရှင်ကိုဂျပန်ကတာဝန်ရှိသူတွေဟာယာယီဆိုင်ငံထားလိုက်ပါတယ်။အဲ့ဒီဓာတ်အားပေးဆက်ယုံကိုအဓိကကင်တွဲတဲ့တိုကျိုလျှက်စစ်စွမ်းအင်ကုမ္ပဏီတက်ကိုကစုစုပေါင်းခန့်မှန်းခြေတန်ချိန်880လောက်အထိများပြနိုင်တဲ့ရေဒီယိုတတိကျပျက်စီးရီတွေကသိငယ်တဲ့ပမာဏကိုစမ်းသပ်အစဉ်ဖယ်ရှားဖို့စီစဉ်ထားခဲ့ပေမဲ့ဒီပညာပိုင်းနောက်ခံအခြေအနေတချို့ကြောင့်ယာယီဆိုင်ငံ့ထားမယ်လို့ပြောကြခဲ့ပါတယ်။မူလကဩဂတ်20ရက်နဲ့23ရက်နေ့တွေမှာအဲ့ဒီစမ်းသပ်အစဉ်ဖယ်ရှားမှုကိုဒရုန်းတွေအကူအညီနဲ့လုံဆောင်ဖို့ရည်ရွယ်ထားရကနေရက်ပိုင်းလောက်ဆိုင်ငံ့ဖို့ဆုံးဖြတ်ခဲ့တာပါ။အဲ့ဒီမစ်ရှင်ကိုလာမဲ့သတင်းပတ်မှာလက်တွေ့စတင်နိုင်မလားဆိုတာကိုလည်းလောလောဆယ်တော့အတိမပြုတ်နိုင်သေးပါဘူး။2012ခုနှစ်မတ်လ17ရက်နေ့တုန်းကအင်အားပြင်းငလင်းကြီးနဲ့နောက်ဆက်တွဲဆူနာမီရေလိုင်းတွေဖြစ်ပေါ်ချိန်ဓာတ်အားပေးဆက်ယုံရဲ့ဓာတ်ပေါင်းဖို6ခုတည်းက3ခုလဲပတ်နေခဲ့ပါတယ်။ဓာတ်ပေါင်းဖို့တွေထိခိုက်ပျက်စီးချိန်မှာရေဒီယိုတတိကျပျက်စီးတွေယူဆင့်ရင်းနောက်ပိုင်းမှာတော့ခဲသွားတဲ့ရေဒီယိုတတိကျပျက်စီးတွေအဖြစ်ကျွမ်းကျန်နေတာပါ။ဆယ်စုနှစ်တခုကျော်ကြာမြင့်ပြီးတဲ့အချိန်မှာအဲ့ဒီရေဒီယိုတတိကျအကျွမ်းကျန်ပျက်စီးတွေကိုဖယ်ထုတ်ဖို့စီစဉ်လာတာဟာအရေးအဆွန်ဆုံးခြေလှမ်းတစ်ခုလို့ဆိုနိုင်ပြီးခက်ခဲလွန်းတဲ့စိန်ခေါ်မှုတွေကစောင့်ကြိုနေပါတယ်။
ပြည်ခဲ့တဲ့ဆယ်စုနှစ်တွေအတွင်းတပ်ကိုဟာအဲ့ဒီတပ်ပေါင်းဖို့တွေကိုအေးခဲစေတဲ့ရေးတွေကိုတူလောင်ထရရကနေမနေ့ကစလို့ပြန်လည်တပ်ဆင်ပြီးပစိဖိတ်သမုဒ္ဒရာရဲ့ဖောက်ချခဲ့ပါတယ်ဒီလို့ရဟာတရုတ်ရုရှားတို့နဲ့တပ်တမန်ရေးအရာတင်းမာမှုတွေကိုဖြစ်ပေါ်စေခဲ့ပါတယ်ရှင်ပြည်ပစိဖိတ်ရဲ့နိုင်ငံတကာသတင်းတွေကိုနားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်